တရားတွေလည်းချိန်ရှိခဲ့သားလည်းကြားရအောင်ဒါမို့တက်နေတာကြားသလိုပဲကြားနေတော့မြန်သလိုပဲဒီလိုလေးတွေကိုဒါမို့လှုပ်ရှားကြည့်တာကိုတွန့်လှုပ်နေသဘောပဲတော့ဘုရားရှင်တွေနဲ့တွေ့လို့တော့မှအဲ့တော့ဘုန်းကြီးတို့ကကိုယ်ညာနှုတ်နေမယ်ဆိုရင်ညာအိန္ဒြေကမရင်ကျက်သေးဘူးဆိုလို့ရင်ဘုရားကိုယ်ရည်ရွယ်ပြီးတော့လည်းတရားဟောမှာမဟုတ်ဘူးဘုရားတရားဟောတယ်ဆိုတော့ကကျွတ်ထက်တဲ့ပုဂ္ဂိုလ်ရည်ရွယ်ပြီးတယ်ကလားဟောတာကိုပြည့်ကြပြည့်တဲ့ရင်သိင်္ဂူဆောင်ရှိနေပြီမလဲအဲ့တော့ဒီသိင်္ဂူဆောင်ကမကြွတ်ထိုက်ဘူးဒီထက်မှတယောက်ထက်ပဲကြွတ်ထိုက်တယ်အဲ့ကြွတ်ထိုက်တဲ့ပုဂ္ဂိုလ်တယောက်ပဲရည်ရွယ်ပြီးဥတီဟောတာကြံလာတာကုသိုလ်ပြည့်ဖို့ကုသိုလ်ပြည့်ဖို့အဲ့ကြွတ်ထိုက်တဲ့ပုဂ္ဂိုလ်ကအဲ့တော့သောတပန်သက္ကရာကအနာဂတ်ယဟန္တာသူ့ပါရမီရင့်သည်အာလောကအထမြောက်သွားတာဟိုတရားနာရုံနဲ့အထမြောက်တယ်ဘုလားမဟုတ်ဘူးယောဂီတွေပြီးပြီအယူမမရတဲ့ဘောနာတရားနဲ့ညာကခန္ဓာလေဘာဝနာပြောင်းနာနိုင်သွားရှိကြတဲ့ဘောညာကထက်မြက်တဲ့အခါတွေကိုအဲ့ဒီဟာလေးနည်းနည်းလေးနားထောင်ကြည့်သာအဲ့တော့ကျွတ်ထက်တဲ့ပုဂ္ဂိုလ်ကသုံးမျိုးရှိတယ်နော်ကျွတ်ထက်တဲ့ပုဂ္ဂိုလ်သုံးမျိုးဆိုတော့ဟုတ်ကာတီတီညူပုဂ္ဂိုလ်တစ်မျိုးဝိပင်စီတီညူကပုဂ္ဂိုလ်တစ်မျိုးနေရပုဂ္ဂိုလ်တစ်မျိုးဒါကျွတ်ထက်တဲ့ပုဂ္ဂိုလ်သုံးရောမကျွတ်ထက်တဲ့ပုဂ္ဂိုလ်ကတ္တပရမပုဂ္ဂိုလ်သူတော်မိထားပါဌာနပတ်သက်ပြီးကလာဘုန်းကြီးတို့တစ်မျိုးလေးဟောလို့ရှိတယ်နော်အဲ့တော့တတ္တဝါကတစ်မျိုးဒါလိုလည်းဟောတယ်နော်နောက်တကဝေနေရကတစ်မျိုးသာဝကတစ်မျိုးသူတော်မိထားပါတတ္တဝါဆိုလို့တော့လက်ရှိဘဝခန္ဓာပြင်မကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကိုတတ္တဝါခေါ်ရတာဟိုဒါပေမဲ့တန်တရာလည်းတန်တရာလည်းတတ္တဝါတွေအများစုလည်းကြတာပဲနော်အဲ့တော့ဝေနေရတော့လက်ရှိဘဝခန္ဓာပြင်ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကဝေနေရဘောသို့တော့ဝေနေရဖြစ်ခိုင်းမင်းနဲ့ကျွတ်တန်းဝင်သွားပါလားမေးကြည့်တော့သာဝကညာရောက်ကြိုးစားနေမှာမာသာဝကညာဆိုတာတခြားမလို့မအောင်မိပါနဲ့ဝိပဿနာညာသာဝကညာလို့အောင်မိထားပါဒါဖြင့်ခင်ဗျားတို့မေဃသစ္စာဘာဝိတ္တပါဆိုတာဝိပဿနာမဖြစ်မနေအာထောကမာကြီးတယ်ပဲအချောင်ကတော့မရနိုင်ဘူးနော်တို့ဘုန်းကြီးတို့ဘုရားကုံတော်တရားကုံတော်နဲ့ပါဆိုတော့ပစ္စတံအသီးသီးဝိရိတဘောကိုယ်တိုင်အာထောကကိုယ်တိုင်ရမှာကိုယ်ပိုင်ရမှာဘယ်လောက်ရမလဲဝိညာဉ်ဟိကိုညာရှိသောကိုရကြမှာဘောအဲ့တော့အချောင်ခိုးလို့မရတဲ့တရားဒီဝိပဿနာအလုပ်ပဲကျန်တဲ့ထားပါတော့ဥနာသိမလို့တဲ့နတ်စီတင်ပန်းတဲ့ဘွင့်နဲ့ခင်ဗျားတို့စုတောင်းမယ်တော့ယူရင်ရနိုင်တယ်နော်ဆွမ်းတဲ့ဆုံးနဲ့လည်းရနိုင်တယ်နော်အဲ့တော့ပြမစီတင်ဆိုတမထဘာဝနာကြိုးစားပြီနော်တောင်းလို့မရနိုင်တော့ဘူးသို့သောဓာတွေကဥနာသိမလို့တဲ့အလုပ်တွေဥနာသိမလို့တဲ့အလုပ်တွေဥနာသိလို့တဲ့အလုပ်ကဝိပဿနာတစ်မျိုးရှိတာဒါပေမဲ့ဟိုဥနာသိလို့တဲ့အလုပ်ဆိုတော့လည်းဖျားပွင့်မှာမှာဖျားမှာနေပြီးညွန်ပြနေတာဘလို့တကိုးကြီးတဲ့ဟုတ်လားဘယ်ပြမကြီးမှဒီဥနာတိလူကြောင်းတဲ့ကအမှန်မသိဘူးဥနာတိလူကြောင်းမပြောပါနဲ့ဘုံပြောင်းဘုံခွာတော့မှမသိချာကြဘူးနော်မသိကြလို့ပေါ့ဟိုဒီဥရရသိတို့ချုံမောချငိုရတယ်ဆိုတာသူချစ်ကဘာလေးတဲ့နောက်ကဘာလေးတဲ့တို့ရောအမြင်ပြီးသားကောင်းဝင်ပြန်မြေရှုတဲ့အဘိညာဉ်တကိုးနဲ့ပြည့်စုံမိသားပုဂ္ဂိုလ်ကြီးပဲသို့သောဖရာလောင်းနေမွေးကသာမှကြီးသားသူသိတယ်နော်ဧကမုချဖရာသင်သင်ဖြစ်မှာကလေးလေးသူကခုမှမွေးခင်သာအဲ့တော့16နှစ်မှရတော်တဲ့နဲ့လက်ထနန်းနန်းဟိုနန်းက73နှစ်လောက်နန်းစ29နှစ်မှနမိတ်လေးပါးပြင်ပြီးတော့ဒုက္ခရသတိယာ6နှစ်ချင်း35နှစ်မှဖျားပြင်မှသူသိတယ်သိပြီမဲ့လေဒီကလေးဖျားဖြစ်တဲ့ကသစ္စာလေးပါးတရားတွေဟောကြားဆုံးမတဲ့ကသူရှိဦးမလားဆိုတော့အတ္တတမ်းမှမလွန်နိုင်မဲ့ကိုအတ္တတမ်းမလွန်တော့သူဒီမနေသေးလုံးမင်းသူမရှိတော့ဆိုသူသိသွားပြီအဲ့တော့ဘယ်ပုံရောက်မလဲဆိုတော့နေဝတင်ညာနာတင်ညာယရဏเออนังขานา4บาที่ชื่อแต่မြန်မာကြီးตั้วဖြစ်ออกมาโหยุคขานาไม่ရှိတော့ตะตะแม่ยัดผิดฉบาตื่นยัดผิดฉบาไปตื่นมีกะล่ะกูโจเน่นี่ล่ะเนาะเออมาเค้าเนี่ยรู้จาบุวีดาเว้ยงาภิกูโจเน่บาปอละฮะสรุปมาติสาเดเนี่ยล้วช่อบ่อฮะสรุปมาชุ้มมั่วชะงูดาติสาเดเนี่ยล้วลุงูดาเนาะติสาเดเนี่ยล้วลุงูดาจีตันพญาสินเน่ဖြစ်แม่กะลีนี่เนี่ยตู่เม็ดฤแลฤฤหะละเนาะตู่โซพญาဖြစ်ได้เฉิงเนี่ยองตู่ตู่อัตตังโหဟုတ်ဆွဲထားလို့ရသေးလားမရဘူးဗောဘလို့တကောအပင်ကြီးကြီးတဲ့ပုဂ္ဂိုလ်ဖြစ်စီဥပိကတော့ခမဓာန်တူနေသက်တာပဲတကောရှင်ကြီးဘုံလည်းမဝော်မတတ်နိုင်ပါဘူးခမကျွန်းတဲ့ဒဏ်နေပဲเนา
ဲ့တော့တလောကလူရဲ့ကျေးဇူးရှင်ဘုရားကိုယ်တော်မြတ်ကြီးလည်းဥပိ္ပကတဏ္ဍနဲ့နှိမ့်သက်တာမျက်နှာကြည့်ငံလိုက်ပြီကလားဘုရားမို့ညာညာတာတာနှိမ့်သက်တယ်ခမည့်ကျူတို့ကြမှာမညာမနာနှိမ့်သက်တယ်ဒါလို့မရှိဘူးဘုရားလည်းမညာမနာနှိမ့်သက်တာပဲခမည့်ကျူတို့လည်းမညာမနာနှိမ့်သက်တာပဲနာဘေးကလည်းဘယ်သူမှမညာဘူးတလောကလူရဲ့ကျေးဇူးရှင်ဘုရားမို့လည်းညာတာမထားဘူးခမည့်ကျူတို့လည်းမညာတာပါဘူးခုခဲ့ကြတော့ဘုရားတက်ကမကြောက်ဘူးလေယောဂါတွေကိုပြည့်နေတာပဲနော်သေးဝမတတ်နေတဲ့ယောဂါတွေများလိုက်တာတွေအဲဒါမှမဟုတ်တော့ကတမားရိုက်ဥထွန်းတင်ဥထွန်းတဲ့မန်းလေးမှာအမတန်နာမည်ကြီးတယ်နော်ကျွေးသားဆရာတော်ဖြီးတို့နာမကျန်တော့လဲသူလာပြတော့ကုပေးတာပဲဟိုပဌံသိပ္ပံကျွေးကျင်ခိုင်းတယ်မှာရတ္တညူဆရာတော်ဖြိုက်ကျွေးဟိုပဌံသိပ္ပံဆရာတော်ကြီးတို့လဲနာမကျန်ဖြစ်တော့သူလာကုပေးတာပဲကြည်သာသူ့ကိုယ်သူကြတော့သူသူကဲနိုင်လေသေးလားအသက်မှာ69လောက်ပဲရှိသေးတယ်ဆုံးသွားတာကြည်သာဘယ်တော့မှမကြည်သေးဘူးနော်တဘူဘေးနာဘေးကဘသူမှခဲမျက်နာမရွေးဘူးသိဘေးကလည်းမထူဘူးတဏှောကလုံးဘုရားကိုယ်တော်မြတ်ကြီးတို့ပို့သူတော်ကောင်းအစ်ကြီးတွေကလောကထဲမှာတရက်တက်ချင်းလောကကြီးတို့တရက်ဟုတ်လားကြီးစုများတာပဲကြီးလို့ရှင်ဆရာတော်ဘုရားတို့လိုပုဂ္ဂိုလ်တွေလောကထဲမှာတရက်တက်ချင်းခမဲကြီးတို့ဒီဘက်သားမြေတွေတရက်ပုံကြီးစုများတာပဲသို့သောဆရာတော်ဘုရားကြီးတက်တော့63တော့မှမပြည့်လက်ရှားဘူးနော်ကြီးသာတကယ်အရွယ်ကောင်းလေးတကယ်အရွယ်ကောင်းလေးတကားတဲ့တိမင်းကမညာမတာတပည့်သာဝကတွေမျက်နာမှထောက်မျက်နာမှမထောက်တော့ဘူးခေါ်သွားလိုက်တာခမကျေတို့အဆုံးမလေးတွေအပောင်တော်နဲ့အပောင်တော်နဲ့တကွာနာကြကုန်ရနေရသေးလို့အခုလိုဟိုအပယ်လေးပါးနဲ့တေကန်းရှင်ကပြတ်တဲ့တရားတွေအိုနာသေးလို့ကနေပေါ်တော့ကတပွက်တခါနဲ့နဲ့အရောက်တက်လာနေတဲ့တရားတွေသစ္စာတရားတွေနာကြကုန်တဝိုင်းနာကြကုန်ရနေရတာပဲအဲ့တော့တိမင်းကဟိုခေါ်ချင်းခေါ်ရင်ဟိုလူမိုက်ဟိုအမိုက်မဲတွေခေါ်ပါတော့နော်တကယ်လူလိမ္မာပညာကြီးတွေခေါ်ဝင်မကောင်းဘူးနော်ဟုတ်ပါလားအဲအဲ့ဒါလူတွေဒါမှမဟုတ်သေမင်းကဟုတ်ပါလားအတော်မတရားတဲ့သေမင်းတက္ကလောကလုံးကျေးဇူးရှင်တွေတကယ်ပုဂ္ဂိုလ်ဒုကြီးတွေသူတို့မှတရက်နေတရက်ဆရာတော်ဘေးကြီးသုံးပါးနဲ့တွေ့တော့လဲခမကျတို့ဦးနာသေးလို့ကနေပောင်ရောက်ဖို့အတွက်အကျိုးများနေရပြီဗောတရားသစ္စာ၄ပါးတရားတွေဖယားသိသေးနေသစ္စာ၄ပါးတရားတွေအဲသဘောပေါက်နေကြပြီဗောဘယ်ဆရာတော်နဲ့မှမတူဟောတော်တဲ့ဆရာတော်ကြီးနော်ကြီးသန်းရှိကဖြစ်ပြနောက်ကမဲ့ဒါဆရာတော်ကြီးတည်းတမှာပေါ်လာတဲ့အတုံတုံလေးခန္ဓာရှိတဲ့ဉာဏ်သိတဲ့ကြိုက်ပါသေးဒါဆရာတော်ကြီးတည်းတမှာပေါ်လာတဲ့အတုံတုံလေးတက်ကောင်းရှိရတဲ့မျိုးတက်ဆိုးရှိရတဲ့မျိုးဟုတ်လားဒါဆရာတော်ကြီးတည်းတမှာပေါ်လာတဲ့အမျိုးလေးဟုတ်လားအပေကိုအရှင်နဲ့ရှိတာဝိပါဒနာဒါဆရာတော်ကြီးမှသုံးတဲ့အတုံလေးအများကြီးပဲအဲ့တော့အဘိဓမ္မာအကျော်ဆရာတော်ဘုရားကြီးကအဲ့တော့စာတပိဒဆရာတော်ဘုရားကြီးစာချဆရာတော်ဘုရားကြီးကအဲ့တော့ခဏကျတို့တွေလိုရက်သူရွာသားတွေကိုအဲ့တော့စာသကပေတကမပါပါပဲနဲ့ရက်သုံးသကရွာသုံးသကနဲ့ဖယားအလိုတော်ကြောင့်တပ်ပြူနဲ့ညံနဲ့အစီနဲ့တရားတွေဘိသိညီကဘာတဲ့သိတဲ့တဲ့တစ္ဆာတဲ့တဲ့ပဋိသင်္ဘာတရားတွေဒိဋ္ဌိပြုတ်တရားတွေကိုလူဘိနှားပေါခန္ဓာညောင်းဟောကြဆုံးမှသွားတဲ့အစွမ်းတော်နဲ့ပြည်သူနဲ့ဆရာတော်ဘုရားကြီးတရားများအသက်ရှင်ဘယ်လောက်ကျေးဇူးများလဲမယ်နဲ့နော်တလားလို့များဖို့အသက်တော်အသက်ရှင်လဲဘယ်လောက်ကျေးဇူးများမလဲပေါ့ခုတော့တလောကလည်းကျေးဇူးရှင်ဆရာတော်ကြီးမဟုတ်ဥပါနေတဲ့မဟုတ်တပည့်သားမျိုးတွေကအကုန်လုံးကျေးဇူးရှင်ဆရာတော်ဘုရားကြီးမငဲမကွက်ညံ့တဲ့ပြောင်တိုက်ပြီးခေါ်သွားလိုက်တာဟုတ်ပါလားဒါမှမဟုတ်သေမင်းကခမဲကျွတ်တူကြောက်လဲသေရမဲ့ခံနိုင်တော့ကိုယ်တိုင်ကိုပိုင်ကြစားကြပြီနော်အဲ့တော့သေမင်းကဘယ်နည်းမှကိုယ်ခေါ်မယ်ဆိုတာဘယ်သူမှအာမခံချက်မရှိဘူးနော်အဲ့တော့ခမဲတို့သေမင်းကိုစိတ်ချလက်ချဟုတ်ပါလားစိတ်ချလက်ချနဲ့သူတော်ကောင်းကြီးမှအသေးလွတ်တဲ့လူကလေးကိုနှောက်နှေးမနေကြသေးနဲ့ကျွတ်တဲ့တဲ့ပုဂ္ဂိုလ်က၃ယောက်နော်အဲ့တော့ဘယ်သူလဲဆိုတော့ဥက္ကဋ္ဌိတိညုပုဂ္ဂိုလ်တစ်မျိုးဝိပိသိတိညုပုဂ္ဂိုလ်နေရပုဂ္ဂိုလ်တစ်မျိုး၃ယောက်မတွေ့ရဘူးလားဟဲ့ဒီပုဂ္ဂိုလ်တွေဝိနည်းရည်ပေါ့ဝိနည်းရပေမဲ့လည်းခင်ဗျာဥက္ကဋ္ဌိတိညုကလည်းသာဝကညာညောင်းအာထုတ်ရတာပဲဝိပိသိတိညုပုဂ္ဂိုလ်လည်းသာဝကညာညောင်းအာထုတ်ရတာပဲဝိပဿနာအာထုတ်တယ်ကိုပြောတာနော်နေရပုဂ္ဂိုလ်ဘုအာထုတ်ရမှာပေါ့ဒီတတ္တဝါဆိုတဲ့ဒီပဋ္ဌာပရမပုဂ္ဂိုလ်ကတော့ဘယ်လိုမျိုးအာထုတ်ပင်မလဲဟုတ်ပါလားအဲ့တော့မျိုးသေးတော့ပဲပြစ်မှာနော်ဒီဘွားလက်ရှိဘွားကဘွားလက်ရှိဘွားကနေကျွတ်တန်ဝင်ရုံထုံသားမကြီးသို့သောကျွတ်သည့်ဖြစ်သည်မကျွတ်ထက်သည့်ဖြစ်သည်သူလဲတစ္ဆာတဲ့တော့နာကြသည်နာမအာထုတ်သင်တာပဲဘာကြောင့်ဒီဘွားမှာပရပရမပုဂ္ဂိုလ်ဖြစ်ပြီးတဲ့ကလည်းမကျွတ်ထက်ညောင်းလဲဒုတိယဘွားမှာဒီတစ္ဆာတဲ့ကနာကြတဲ့ဟုတ်ပါလားဓမ္မသဘောနာကုသိုလ်တွေအာထုတ်ရတဲ့ဘာဝနာကုသိုလ်တွေဒီကုသိုလ်တွေကเออนับปีนับปู่เว่มาปู่เว่ดิกาตะแกติยะดิริเจปู่กูเพิ่นมาตูละดุริยะบัวมาจั่วตางวงเว่ชีติตะเมดิปู่กูละฉิบัวมาจั่วมีดิปู่กูดุริยะบัวมาจั่วติดีตานะรอล้วยเสียช้อเสียบะดูมาไม่ชีพูเนาะต
တမောတာနာနဲ့ကြုံရတဲ့တန်ဖိုးကခင်ဗျားတို့ဟုတ်လားကိုစီကျွတ်တဲ့တဲ့မှာပါရင်လည်းလက်ရှိဘွားကလည်းမယ်ကိစ္စပြီးသွားပြီကျွတ်တဲ့ပုဂ္ဂိုလ်တွေမပါရင်လည်းဒုတိယဘွားမှာပြင်ပြီဘာမှအားငယ်တယ်မလို့လုတ်ဖို့လိုရင်းပဲပါရမီဆိုတာခင်ဗျားတို့ဟိုသစ်ပင်ကြီးကသွားထိုင်ဆောင်လို့ဟိုထိုင်ဆောင်နေလို့ရတယ်မျိုးမဟုတ်ဘူးနော်ကြိုးစားနေမှာဟုတ်လားပါရမီပြည့်ဖို့ဆိုကြိုးစားမှပြည့်တာခင်ဗျားတို့ကျိုးလို့ဘုရားကိုယ်တော်များကြီးလောက်ပါရမီပြည့်တာပဲရှိပါမတဲ့လေကြည်တဲ့သူပရိသတ်တွေနေပြီဆိုတဲ့ကအဲ32ပါးသောနမိတ်ကြီးတွေများနော်တခါတည်းထင်ရှားလိုက်တာပရိသတ်တွေနေပြီဆိုတဲ့ကမွေးတော့လေအဲ့နမိတ်တွေထင်ရှားပြန်တာပဲဘလို့သေးကြကလေးပေါ့ဒါဖျားပြည့်မဲ့ယောက်ျားအာသာဏီတယောက်ယောက်ျားအာသာဏီပုဂ္ဂိုလ်သူတယောက်ပရိသတ်တွေနေမှဖြစ်ပေါ်လာတဲ့အဲနမိတ်ကြီး32ပါးတွေဖျားပြည့်မှာလောကကြီးကြီးများတာမဟုတ်ဘူးနော်အဲ့တော့ပရိသတ်တွေနေပြီဆိုတဲ့ကျေးဇူးများလိုက်ဒါတွေလောကကြီးတာယာပွားပြီပြောကြပါသို့ဟုတ်ပါလားအဲ့တော့ကုန်းတဲ့ပုဂ္ဂိုလ်များဆန့်လို့တယ်နော်အဲ့တော့နာမကျန်းဖြစ်တဲ့ပုဂ္ဂိုလ်များအကောင်းမကြီးဖြစ်လို့တဲ့မြတ်မမြင်တဲ့ပုဂ္ဂိုလ်လည်းမြင်သွားလို့တဲ့နာကန်းတဲ့ပုဂ္ဂိုလ်လည်းကြားကုန်တယ်အဲယောဂသမားလည်းပျောက်ကုန်တယ်ဟုတ်လားတမင်နဲ့ကြားနဲ့ချစ်ခင်သွားကြတယ်မွေးနဲ့ကြွနဲ့လည်းအဲမရင်ဆိုရင်ဖြစ်သွားကြတယ်ကြည်တန်သမုဒ္ဒရာကြီးတွေများချိုးလို့တယ်နော်လောကကြီးကောင်းကားနေလားကြည်တန်အနှိဋ္ဌာယုန်အကုန်ကွယ်ပျောက်ပြီကလားအိဋ္ဌာယုန်နဲ့ခါတဲ့ဖြစ်ပေါ်နေလိုက်တာအဲ့တော့ဘုရားဖြစ်မှတတ်တော်တွေကျေးဇူးများတာမဟုတ်ဘူးဘုရားလုံးနဲ့ပရိသတ်တွေနေပြီဆိုတော့ကတော်တော်ကျေးဇူးများနေပြီဒီလိုသဘောပေါက်ထားပါအဲ့တော့ဘလောက်သေးကြကလေးပေါ့ဒါပါရမီဖြည့်တယ်လက်သိရကပါတယ်သူမတူတဲ့ပါရမီတွေဖြည့်ပြီးဖြည့်စီဘူးပဲတဲ့ဒါရလာထူတွေပေါ့မွေးတော့လက်လက်ခအဲနမကြီးသုံးတယ်မာရီမွေးမွေးချင်းကြီးကစကားတွေများပြောလို့နော်အဲ့ကောဟာမသမီးစေတောဟာမသမီးဟုတ်လားတိတောဟာမသမီးလောကကြီးငါအကြီးကျယ်ဆုံးငါအမြတ်ဆုံးပေါ့ဟုတ်ဗလားအဲငါအချီးမွမ်းတိုက်ဆုံးပေါ့ဒီလိုနည်းများကြွေးကြော်လို့ကြီးသားဘလောက်တောင်တခါတည်းသူ့မွေးလာတဲ့ကသူ့ရှိခိုးရမဲ့ပုဂ္ဂိုလ်တယောက်မှမရှိတော့ဘူးနော်ဘလောက်ကိုကြီးတဲ့မြမကြီးတွေမှသူ့ရှိခိုးတဲ့တွေမှပုဂ္ဂိုလ်မမြင်ဒီလိုကိုဘလောက်သေးကြသလဲပေါ့ဒါတော့မှကျင့်လိုက်ရတာကြီးသားဘယ်ဖျားလောက်မှဟုတ်လားဒုက္ခရသရိယာတက်လာတယ်ပိုကျင့်ရတယ်ဖရားလောက်မပါဘူးအခုလာမဲ့မေတ္တရာဖရားဆို6ရက်လောက်တင်ကျင့်ပြီဒုက္ခရသရိယာကျင့်အောင်သရီတော့ကျင့်အောင်နဲ့ဖရားဖြစ်မှာပုဂ္ဂိုလ်နော်အဲ့တော့28သူနဲ့နှစ်ကျိတ်ရှိသူဗုဒ္ဓဝင်တွေဖတ်လိုက်လို့ရင်တပတ်လောက်ကျင့်ရတဲ့ဖရားအလောင်းလေးအများဆုံးတက်လာကျင့်ရတာပဲတွေ့တယ်ဘုန်းတို့ဖရားတော်ဟိုကသဘာဖရားတဲ့ဓမ္မပြင်မာခဲ့တဲ့နှုတ်ဝတ်စီပြင်မာခဲ့တဲ့အဲဝိဘကလိုက်လာတော့6နှစ်လုံးလုံးအသက်တော်ကလည်းဟုတ်လားအတူဆုံးကာလမှာအသက်တော်အတူတူကာလမှာဖြစ်ရတယ်ဖရာပွင့်ရတယ်ဖရာဒုက္ခရသီတအရှိဆုံးကျင်ရတယ်ဖရာကြည်တန်အဲ့တော့ပါရမီဘယ်လိုပဲပြည့်ပြီမလဲအာမထုတ်ပဲနဲ့ဟုတ်လားမက်ပန်းနဲ့ဖူပန်းနဲ့တော့မရောက်နိုင်ဘူးလို့အောက်မေ့ထားပါတလောက်တည်ရတဲ့ပုဂ္ဂိုလ်ကြီးတော်မှာကြည်တန်အဲ့တော့နမိတ်ကြီးလေးပါမြင်တော့တောထက်ပြီပဲပြောကြပါသူတောထက်တော်ကြည်တန်အနော်မတော်ကမှာတခါတုသန်တော်သူ့တန်လဲနဲ့ဖြတ်ပြီးတော့မှကောင်းကအဋ္ဌာမြောက်လဲတာနော်မသည်ဧကမုတ်ကြဘုရားသင်းနေဖြစ်မှာဖြင့်အဲ့တော့ကောင်းဝင်မှာပန်းတိုင်းကလေးဆွဲနေပါဆိုဆွဲနေတာပဲကြည်သင်တလောက်သေးကြတဲ့ပုံကူတော့မှာကြည်သင်သူ့မတူအောင်ကျင့်လိုက်ရတာနော်ဒုက္ခရာစီရာဆိုခမည်းကျိုးစိတ်မှမကူရတဲ့အကျင့်တွေအဲ့တော့လက်ခဏိုင်း32ပါးလေးကွယ်ပြောက်ကိုအောင်ဟုတ်လားအပင်မအစင်းရဲ့ကံရမှာတလောက်တကူကြီးရဲ့နတ်တွေတော့မှာအဲ့တော့ဩသိတ္တတာမင်းသားဘုရားဖြစ်အောင်မကျင့်နိုင်မလဲတေပါပေါ်လားလို့အထင်မှားရလောက်ဟုတ်လားမူးမိုက်ပြီးတော့လဲကြလဲကြသွားတော့ဟိုးဒါလိုအောင်မိထားပါအဲ့တော့ပါရမီဆိုတာခင်ဗျားတို့ပါရမီပြည့်တာနဲ့မညာဖုန်ညာကြီးတော့တော်တော်ပါညာချက်ချင်းဖြစ်သွားတာမဟုတ်မျိုးမဟုတ်ဘူးကျင့်ရတာပဲအကျင့်ကင်းပြီကလားဟုတ်လားနိဗ္ဗာန်ဒီတော့မညာဖုန်ညာနဲ့နိဗ္ဗာန်ပန်းနဲ့မရောက်နိုင်ဘူးလို့အောင်မိထားပါအဲ့တော့ကျင့်ရမှာဝန်မလေးကြပါနဲ့ကျင့်ရမှာဝန်မလေးကြပါနဲ့အဲ့တော့သစ္စာတရားဟောကြားဆုံးမတဲ့ဆရာကောင်းဥပ္ပန္နိတရားမှာလည်းမိဝဲမှုမှန်နေကြပြီတဘောတခါနဲ့ကြွတ်ထိုက်တဲ့သစ္စာပဋိသုံမတရားဒိဋ္ဌိပြုတ်တဲ့သစ္စာတရားနဲ့လည်းခါတဝိုင်းနာကြာဝင်ရနေကြပြီဟုတ်လားအမိမိတို့လည်းသဘောပေါက်ညာရောက်နေကြပါပြီလက်တွေ့အပြင်လည်းအာထုံနေကြပါပြီဝိရိယလေးတိုးလိုက်မယ်ဆိုရင်ခမည်းတော်လူချင်းနဲ့ပန်းနိုင်လက်ကြည့်ဘွားခမ်းမယ်အလွယ်တူရနိုင်လို့သဘောပေါက်ထားပါဓမ္မဘုန်းကြီးတို့တွေကဒီလိုနဲ့ဤရောကြားလာပြီနော်ဒီဣဒ္ဓာတိတော့25နှစ်အဲငွေရုအချိန်ခါရောက်လာပြီဗောသူတို့ဆေးရစကန်းဆေးရစကန်းဆိုတော့ညာတာပညာလောက်တယ်လမ်းဆုံးလမ်းဆုံးလာလို့ခုတောကြောင့်မှကျင်းမှာနှစ်လားပေါ့ဆိုတော့တိရဏပညာတဲ့ဘွဲအပိပြင်းတခါတဲ့ပြတ်သွားမလို့တတ္တိကြောင့်လုံးနင်းနမမရဘူး
အဲ့တော့အဲ့ကြောင့်မှခင်ဗျားတို့အခုဒီမှာတဏှိုင်းလေးအာထုတ်တဏှိုင်းမပြည့်တယ်ပဲလေးအာထုတ်တော့မှဒေါနေဟိုကဆင်းသွားဒီကဆင်းသွားဘာလို့ဆင်းကြမှာမသိဘူးနော်ဟိုမှာလုံးဝမဆင်းရဘူးဆင်းတယ်ကတခါတည်းအပိပြန်ထွက်လိုက်မှအဲ့တော့ဟိုဓမ္မယုံဝင်ပြင်ကဘယ်မှမှမထွက်ရပဲကိုကုရိချင်းကဒီမှာအကုန်အပြည့်စုံလုပ်ပေးထားတာယေရှုဘာလို့အကုန်လုံးအပြည့်စုံလုပ်ပေးထားပါဘယ်လိုအောင်မိထားပါအဲဒကမရရတော့ယဟန်နေနဲ့တမိုးရံနေမတင့်တော့ဂူထဲမှာတကူနှစ်ယောက်အိပ်ရမှာပေါ့ဒါအိတ်ချင်းလေးပဲနော်အိတ်ချင်းလည်းဆိုဆယ်နိုင်မှတရားကပြီမှာမနေ့၃နိုင်ဆိုထားမှာ၅နိုင်တယ်ပဲနော်အဲ့တော့လက်ရှိခင်ဗျားတို့ဆရာဝန်တွေကျမိုက်ဌာနကဟိုအတိမှပြုထားလဲလူတယောက်ဟာ၅နိုင်အိပ်ရရင်ကျမိုက်ပြီတုံနဲ့ဆိုထားတာကိုဖုံးလို့ဖျားကြတော့ဟုတ်လားနေ့တွေအဲ့တော့24နိုင်ကို6ပုံပုံတပုံးမဲ့အေးရမယ်လေးနိုင်ပဲအေးရမယ်ဒီလူတွေကိုအဲ့တော့ခင်ဗျားတို့အေးပြိုင်ဘယ်နဲ့လုံးမလဲမအောင်မင်းနဲ့ဝိပုစရာတို့ဘုရားကြီးတို့ကဟုတ်ဗလားနိတိတူတွေမှာအပြည့်ကျင့်သွားတာပထမတန်းကကြည့်ကျင့်သွားတာအဲ့တော့ဒီအလွတ်အမိမရှိဘဲနဲ့လွတ်လွတ်ဒီထိုင်တဲ့ဣရိယာပုနဲ့သတင်းသုံးပါတယ်ရက်တဲ့ဣရိယာပုနဲ့သတင်းသုံးတယ်ညညာဣရိယာပုနဲ့သတင်းသုံးတယ်ဘယ်တော့မှလှဲပြတော့မနေဘူးအဲ့ဒါပထမတန်းနိတိတူတွေပုံကိုလွန်ပေးထားပါတို့အမိလေးနဲ့မမအမိလေးနဲ့တော့ဒုတိယရဏဘောခါလဲလဲနေတော့တတိယရဏဘောအဲဝိဘူးဆရာတော်ဘုရားကြီးကမျက်နှာသိဆရာကိုမလို့အောင်မျက်နှာသိရည်လဲတက်တာသေးပြရတယ်အလုတ်ရှုပ်လဲတက်တာသေးပြရတယ်ကြည်တန်းဟုတ်ဗလားခင်ဗျားတို့ကမအိပ်ရဘယ်နဲ့လုံးမလဲအဲဝိဘူးဆရာတို့ကဘယ်လိုဆုံးမထားလဲမိတ်တဲ့ပုဂ္ဂိုလ်တွေပိုးတော်မှာအသက်ရှိကြပါသေးတယ်ပြရတယ်ကြည်တန်းဆရာတော်ဘုရားတက်တော်80နှစ်တောင်နေသွားတာနော်အသက်တန်းပိုသွားတယ်ဘောအမနမနခင်ဗျားတရားထုတ်တဲ့ကမှာပြောနေတဲ့အထက်မှာညီတော်အနန္ဒသက်တော်တရား20ခြေလိုက်တာနော်ခြေသား15နှစ်လောက်မအိမ်မနေအာထုတ်တဲ့ပုဂ္ဂိုလ်ဟုတ်ပါလားအဲ့တော့ရှင်သာရိပုတ္တရရှင်မောဂလောင်တော့ဒါအကသာဝကတော့ဖယားရင်ပရိနိဗ္ဗာန်ပြောတဲ့ဓမ္မရာရှိတာကိုသက်တော်88တိပရိနိဗ္ဗာန်ပြုကြတာပေါ့သူတို့ဒီရှင်မကသဗ္ဗဆိုရင်သက်တော်တရား20ဟောရှင်တို့ဒါဆိုသက်တော်တရား50ရှင်ဘာကုလမလဲသက်တော်တရား60မအိမ်မနေအထုတ်တဲ့ပုဂ္ဂိုလ်ပိုးတော်မှာအသက်ရှည်ရသေးတယ်တို့နားလေထားပါအဲ့တော့ဒီမှာဥက္ကဋ္ဌိညုံပုဂ္ဂိုလ်ဆိုတာကတပိုက်တခါတော့အကျင့်မြတ်နာကြလုံနဲ့မညံဘုံညာမဲ့ဆိုင်ဖိုးဆိုင်ဖြစ်တဲ့ပုဂ္ဂိုလ်ဥက္ကဋ္ဌိညုံပုဂ္ဂိုလ်ရှင်သာရိပုတ္တရရှင်မောကလောင်ညာမျိုးတွေပေါ့ဟုတ်ပါလားရှင်သာရိပုတ္တရဟောပင်သဘောငါဦးတဲ့အငယ်ဆုံးသခင်အကတိမတွေဟောတဲ့ရေဓမာဟိတုဘဝဒေသံဟိတုတတာကတော့အာဟဒေသင်သာနေတော်တော်အိမ်ဝါရီမာသမနောအကြောင်းဖြင့်အကျိုးဖြစ်တာပဲအကြောင်းချုပ်ရင်အကျိုးချုပ်တာပဲသစ္စာလေးပါအတူချုပ်အတူသုံးနည်းနဲ့ဟောလိုက်တာနော်အဲ့ဒါလေးကိုညာလည်းပြေးလိုက်တာကြည်တန်ခါထာတဝက်နဲ့ဘာဝနာဖြစ်အောင်နာနိုင်သွားရှိတော့ခါထာတဝက်နဲ့သောတပန်ဒီသွားတယ်ဆိုပဲသူကသူ့မိတ်ဆွေကောလိတဆိုတဲ့ရှင်မောက္ကလံလောင်ပြန်ဟောတော့ဟိုကခါထာအဆုံးမှတည်တယ်ဗောအဲ့ဒါဥက္ကတိတိညုပုဂ္ဂိုလ်ဗောဟုတ်လားဒီဝိပိတိညုပုဂ္ဂိုလ်ကတော့အဲအကျဉ်းတော့ဟောရင်တော့မညာဘုံညာမရနိုင်ဘူးနော်အကျဝိထာရဝေဘောင်ဟောကြဆုံးမပြန်တော့လဲနာဂတရားနာညာကခန္ဓာလဲဒေသနာတော်ဆုံးမညာဘုံညာမဲ့ဆိုင်ဖို့တဲ့ဖြစ်တဲ့ပြန်သည်အဲ့ဒါဝိပိတိဝိပင်စီတိညုပုဂ္ဂိုလ်ဒီနေ့ရပုဂ္ဂိုလ်ကတော့ခမည်းကျေတို့ပဲပြောကြပါသို့တရားကိုလည်းမှတ်မှတ်သားသားနာကြမယ်တရားဆိုမလဲဟုတ်လားဒါနာတရားမျိုးမဆိုလိုဘူးနော်သီလတရားမျိုးမဆိုလိုဘူးเนาะတမရတရားမျိုးမဆိုလိုဘူးเนาะဒါတွေကဖျားမပွန့်လည်းရှိတဲ့အမျိုးတွေကိုဖျားပွန့်လည်းစီမင်းတဲ့အမျိုးတွေကိုတပင်ဖျားမပွန့်လို့ရှင်သိသမျက်မကြဘူးတဲ့တရားကသစ္စာတရားဖျားပွန့်မှသိသပေါ်လဲတရားသစ္စာတရားဟုတ်ဖျားကိုယ်တွင်မကြီးတွေဟောခြင်းဆုံးတရားကိုပြောပါဆုံးလဲသစ္စာတရားပဲတပင်သားမီးတို့ဟောဈေးခြင်းဆုံးတရားကိုပြောပါဆုံးလဲသစ္စာတရားပဲဒါမို့ခြေသားအနန္ဒါမင်းဆွေမျိုးညာတဲ့ကတည်းအစစ်ကျင်တာတဲ့နိုင်သစ္စာသိအောင်ဟောပေးပါကွာတဲ့ဟုတ်လားတစ္ဆာတိဟောပြပါကွာတယ်ဒါပေတန်တရဆွေမျိုးတွေအစ်စ်ဂျင်နာတန်တန်းနဲ့ဘာတရားဟောရမလဲဘုရားစကားမြေဝမင်းရနတ်တော်သားပြန်လဲဘာတရားဟောရမလဲအဲတစ္ဆာတရားမှာလွဲ့ရကျွတ်တန်းဝင်တဲ့တရားအခြားမရှိပဲကိုဒါပေတစ္ဆာဘယ်မှာရှိခန္ဓာပါရှိတစ္ဆာဘယ်မှာရှိခန္ဓာပါရှိအဲခင်ဗျားတို့ခန္ဓာတဲ့ညံသွင်းပြီးတော့ရှုပွားရမှာဘောသူလုံးမိထားပါဒါမို့နေရပုဂ္ဂိုလ်ဟာတစ္ဆာတရားလဲမှတ်မှတ်သားပဲလဲနာကြလဲမဲဟုတ်လားနားကြလို့မှတ်သားမိတယ်လေအယုကြည်အေးချောချောခန္ဓာကမငဲ့မကွက်ပါမနဲ့ဘဝခန္ဓာအယောစားလို့ပြီးကလားဟုတ်လားအာသွန်ခွန်ဆိုင်မလျှော်တမ်းမလျော်တမ်းခန္ဓာအထုတ်ရရလိမ့်မယ်ဘုံညာအဆောင်ကုန်ပြောနေတာနော်ခင်ဗျားတို့ဘယ်သူများလိုက်လာမလဲလို့တပည့်တို့အဲ့လိုကြိုးစားမှဖဲရတော့တယောက်မှမပါဘူးနော်
အဲ့ဒါနေရပုဂ္ဂိုလ်တွေဒါမို့ဟိုဗိရိကသုံးမောင်ဆောင်ကြီးမဟာပြိဝမထေရတို့နော်အဲ့တော့တပေပေါင်း၃ကောင်ကိုရဟန္တာပြောင်းသုံးမနိုင်တဲ့ပုဂ္ဂိုလ်ကြီးနော်ပြိရိကတော်လည်းတစ်ဖက်ကန်းကောက်တတ်တဲ့ပုဂ္ဂိုလ်ကြီးနော်တပေပေါင်းမြုံများဆိုကြောင်းမောင်းကလို့စာချနေဆရာတော်ကြီးနော်ကြီးတန်းဒါမဲ့နေရပုဂ္ဂိုလ်ဖြစ်နေတော့မေရပုဂ္ဂိုလ်ဖြစ်နေတော့အဲ့တော့သူ့တပေတပါးကလာသတိပြီးတော့သူတဝန်ကားရပြီးတော့တောထွက်တယ်ပေါ့အဲ့တော့ဘုသူမသိမပေးမဲ့တော်ထွက်သွားတယ်အမရဟန္တာဖြစ်အောင်အထုံးမှာခဲရင်လို့သုံးရလို့အထုံးရင်ရဟန္တာဖြစ်ပါတယ်ဝါဆိုကန်ဒီသုံးရလောက်လုံးမှာကပ်ပြီးတော့ထွက်သွားတယ်ပေါ့အဲ့တော့သုံးရတာဖြစ်တယ်ဝါရဆိုသွားတယ်ဘာမှမဖြစ်ဘူးဟာဝါဆိုမဖြစ်ဝါဝါကျုပ်မဖြစ်ခံနိုင်မလားကြင်မြန်ရောဘာမှမဖြစ်ဘူးအဲ့တော့တင်ညာမိဟဝါဆိုမိဟသရင်ကျုပ်မိဟသလုနာရုဒ္ဓမှန်ချက်က3ရက်ကြာပါတာက2ပေါင်း30ကြည်တန်အဲ့တော့တတ္တိကောင်းမှာဘယ်တော့တော့တတ္တိကောင်းလဲကဲမဲ့ဖို့မရသမျှဒီကရင်ညောင်ကောင်းမှာလုံးဝလဲလျောင်းရဲ့မရှိတော့ဘူးဆိုမှကရင်ညောင်ကောင်းကိုထောင်ပြီးကလားအထုတဲ့အဲ့တော့ဖက်နှက်ကလည်းမရှိတော့ပိုခြေဘွားတွေနဲ့လည်းအဲ့ကွဲပြီးတော့ခါတဲ့တကယ်ပါကြအကြီးလဲလေဟိုနှွေခါမှလဲခွင်းနဲ့မှာဟိုတမန်း6ပြီးကလားအဲ့ကွဲနေပြီတကယ်ဆိုပဲဒါပေမဲ့သူကအဲ့ဒီခေတ်ခါကကလေးတွေများတယောက်နဲ့တော့ရန်ဖြစ်လို့ချင်းကျင့်သေးရတဲ့ခါမိမဟာသီဝမထေရရဲ့ဟိုခြေတော့လို့ခြေဘွားလို့ဖြစ်ရသေးရဲ့အဲ့လိုမျိုးကျင့်ကြရတဲ့ဆိုပဲအဲ့လောက်ကြိုးစားတာကြိုးစားတာကြိုးစားတဲ့တည်းမှာမရတော့အဲငါဒီဘောမဲ့ဖို့ရည်ရည်တဲ့ပုဂ္ဂိုလ်ဟုတ်မထင်ပါဘူးဆိုတော့မှဝမ်းနေလို့ချုံမချငိုတာမဲ့ဖို့မရလို့ဟုတ်လားမဲ့ဖို့မရနိုင်ကောင်းလားဆိုတော့မှဝမ်းနေလို့ချုံမချငိုတာခင်ဗျားတို့ငိုတဲ့ပုဂ္ဂိုလ်များပါကြပါသလားတလုံးအားထုတ်နေမဲ့ဖို့ကိုမရနိုင်ဘူးဆိုတော့ငိုတဲ့ပုဂ္ဂိုလ်ပါကြပါသလားဒါမို့သူတော်ကောင်းဖြစ်ခြင်းသူတော်ကောင်းလို့အတုလိုက်ရတယ်သူတော်ကောင်းလို့အားကြပြီးတော့ဟုတ်လားတခြားပုဂ္ဂိုလ်အားကြစရာမလိုဘူးအဲ့တော့မဖြစ်တော့လဲဘာခဏလို့အရှုံးပေါ်စရာရှိသေးတယ်လေဒီမနေပေါင်း30လောက်မအိမ်မနေအားထုတ်တဲ့အားသိနေကဘာဝနာကုသိုလ်ကြီးနဲတဲ့ကုသိုလ်ကြီးလားဘယ်ခင်ဗျားတို့သူတော်ကောင်းလို့ကသူတော်ကောင်းလို့ကအရှုံးနဲ့နမှာမရှိတယ်လို့အမြတ်တုံးလုံးထွက်တယ်လို့ဘက်တော်ကြမတ္တိကြောင်းတဲ့မာတယ်လေတတ္တိပြောင်းမဲ့အခါခင်ဗျားတို့လောကီဟုတ်လားလောကီဂုံစင်လို့ဒီတတ္တိကပြောင်းလိုက်ကြတာတကောင်တွေလည်းထားပြီးရှာဖို့ဖို့ဖို့ဆိုပြေးဖို့လွားဖို့မလေးဘူးနော်အဲ့ဒါနိုးကြလိုက်ကြတာဟုတ်လားတကောင်တွေထားပြီးမဲ့ခင်ဗျားတို့တရားဓမ္မအထုတဲ့ပုဂ္ဂိုလ်များပါကြပါသလားဗရဏိကမှာတရား၅ပါးဒီမှာခင်ဗျားတို့ဟုတ်လားယူဖြောင်းတဲ့ဂုံကလည်းမညံ့ဖို့ညံ့ရာကြောင်းအကြောင်းတပါးယုံကြည်ကြမှာစိတ်ဖြောင်းသွားစင်းစိတ်ကဖြောင်းမစီခင်ဗျားတို့မေးလိုက်ရင်အမေတို့နဲ့မဆိုင်သလိုတို့ဘာမပတ်သက်သလိုလိုတို့ဒီတက်မှာဘုံမေးတယ်ဒီမှာတို့မပါသလိုလိုဟုတ်ပါလားအဲ့လိုတွေအဲ့ဒါနေရပုဂ္ဂိုလ်တွေမဖြစ်မနေခင်ဗျားတို့ခန္ဓာသက်မငဲ့မောက်ပါဘာနဲ့ဘောခန္ဓာအယောစားရဲ့အလုအထုတ်ရဲ့ပါမှာအဲ့လိုအထုတ်နေမှာဟဲ့မဲ့ညာဘုံညာရတဲ့တဲ့ပုဂ္ဂိုလ်အဲ့ဒါနေရပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကတော့မရတဲ့တဲ့ပုဂ္ဂိုလ်ပဋ္ဌာပရမပုဂ္ဂိုလ်ဘောသူကတတဝါဘောဒီသုံးကဟိုဝိညာဉ်တွေဘောဝိညာဉ်တွေပြင်မလဲသာဝကညာဉ်ကြောင်ဟိုဝိပဿနာအာမရောမလားအာမရောမလားအဲအဲ့ဒါလေးခင်ဗျားတို့မြင်းမြတ်ထားနော်အဲ့ဒါဥပမာကဘယ်လိုပေးထားလဲတော့ဟိုရေခမ်းတွေကကြာနေဥပမာပေးထားတယ်တိဥကတိတိညုပုဂ္ဂိုလ်ကတော့ဟိုရေပြင်ပေါ်မှာဟုတ်ပလားဘယ်လိုမှကြာပဲရိုးရိုးကြာပဲပြောကြပါစို့ရေပြင်းပေါ်မှာရောက်ပြီမှာတထွားတမရေပြင်းနဲ့လွတ်နေပြီနေအောင်မဲ့စောင့်တာနော်နေအောင်တွေ့တယ်နဲ့ तू ကပွင့်တယ်ကြာဟုတ်ပလားဒါဥက္ကဋ္ဌညုပုဂ္ဂိုလ်သဘောဒီဝိပိသတိညုပုဂ္ဂိုလ်ကတော့ရေပြင်းမှာမေ့တင်နေပြီဟုတ်ပလားရေပြင်းမေ့တင်တော့ तू ကရေပြင်းနဲ့တထွားတမလွတ်အောင်ဆက်တက်တရားမှာနော်ပြီးတော့မှနေအောင်စောင့်အောင်မှာနော်အဲ तू ကနည်းနည်းဥက္ကဋ္ဌညုပုဂ္ဂိုလ်နဲ့ဆိုင်ပရမပုဂ္ဂိုလ်နဲ့ဆိုင် तू ကနည်းနည်းလေးပို့ကြရဗောဒီနေရပုဂ္ဂိုလ်တော့ရေပြင်းမှမရောက်သေးဘူးသို့တော့မြင်းနေရပြီဟုတ်ပလားရေပြင်းမှတက်တော့မှမြင်းနေရပြီဒါပေမဲ့သူကရေပြင်းမှတဆင့်တက်အောင်မှတဆင့်တက်ပြီးတော့ရေပြင်းမှရောက်ရင်နှုတ်ကရေပြင်းနဲ့တထွားတမိုင်းလောက်အောင်ဆက်တက်အောင်မှပြီးတော့မှနေအောင်ဆောင်းအောင်မှဒါခမည်းကြီးတို့အမျိုးသားတွေလူလုံးမိထားပါဒါမှဝိသုဒ္ဓိခွန်တပါလမ်းနေဝိသုဒ္ဓိခွန်တပါလမ်းနေဘုရားကိုယ်တော်မြတ်ဟောတာဒီနေရပုဂ္ဂိုလ်တွေအတွက်တက်တက်အောက်ကတိတိညူပုဂ္ဂိုလ်တော့မဟုတ်ဝိပ္ပတိနိညုဝိပ္ပတိနိညုပုဂ္ဂိုလ်တော့မဟုတ်သူတို့ဒီထဲမှာအကုန်ကျုံးဝင်လုံးရင်းနဲ့အတူကုန်ကျုံးဝင်သွားတာနော်ခမည်းကျိုးတို့တော့ဝိသုဒ္ဓိခွန်ပါလမ်းနေခမည်းတို့နေရပုဂ္ဂိုလ်တွေအတွဲခမည်းကျိုးတို့အတွဲတပင်းဥက္ကဋ္ဌတိညုပုဂ္ဂိုလ်နဲ့ဝိပ္ပတိနိညုပုဂ္ဂိုလ်ကဟုတ်လားဖရတတကပုဂ္ဂိုလ်တွေတနည်းဖြင့်တာနောရတက္ကရတထောင်အတွင်းတို့ဟာရှိကြတဲ့ပုဂ္ဂိုလ်တွေပ
တော်ဘက်ကတဲ့ဆောင်းရဲ့ဒီဘက်မှာလုံးဝမရှိတော့တဲ့ပုံကိုယ်တွေခင်ဗျားတို့ကသိကူးရင်မနေကြနိုင်တော့ငါတို့တွေကဥက္ကတတိညူဘုံတဲ့များပါနေရလို့လားဝိသေသတိညူတဲ့များပါနေရလားမသိကူးမကျင်ကြနဲ့เนาะဟုတ်လားအဲ့ပထမဌာန်ကဒုတိယဌာန်လုံးဝလုံးမပါတဲ့ဟုတ်လားလုံးလုံးမရှိတော့တဲ့ပုံကိုယ်တွေဒီဒီခေတ်မှာနေရပုံကိုယ်တွေပဲကျန်တော့တယ်ဟုတ်လားနေရပုံကိုယ်တော့ဗဒပရမပုံကိုယ်မဟုတ်တာပဲခင်ဗျားတော်လာပြီเนาะဒီဒီတဲမှာဒီတရားပေါ်တဲမှာဘယ်လိုပုဂ္ဂိုလ်တွေကြောင့်နေကြသလဲတော့ဟုတ်ပါလားဝေနေရတွေသို့သော်ဘယ်လိုဝေနေရလဲနေရဝေနေရပုဂ္ဂိုလ်တွေဟုတ်ပါလားဒါပေခါတော့ခန္ဓာသက်မငဲပုဂ္ဂိုလ်ကတော့မငဲမကွက်ပဲလဲအာထုတ်မှာပဲအာထုတ်ရရမှာပဲတတိပြောင်ပြောင်ကြိုးစားမယ်လို့အောင်မိထားပါဒါမို့အဲ့ဒါကိုကြည့်လို့ရှင်ဆရာတို့ပြည့်ရခမင်းနေရမယ်နေရသုံးရင်မစားခြင်းနေပဲတည်းသူဟုတ်ပါလားဝိပဿနာလို့မဖြစ်မနေအာထုတ်ပါတဲ့ဒါပေခင်ဗျားတို့ကစားရေးတောက်ရင်းနဲ့သူတော်ကောင်းဖြစ်ဖို့ရေဘဲဘက်ကိုအလေးပေးနေကြသလားလို့မေးပြန်မင်းအတော့ကိုငှက်ကြည့်ကြတယ်ဟာလေနော်တက်တန်းတရုံးစားတာခင်ဗျားတို့ဒီနေ့သုံးနေမစားလို့ခင်ဗျားသိင်းသွားမှာလားခမင်းသက်ခွန်နေရဲ့နော်ဟုတ်ပလား6ရက်မှတော့မစားလဲမသေးသေးပါဘူးဟုတ်ပလားခင်ဗျားတို့ကသူတော်ကောင်းရေးကြတော့အစားနဲ့လဲပြီးတော့သူတော်ကောင်းကြီးကိုနှောက်နှေးနေကြတာဒါပေမဲ့ခင်ဗျားတို့ဒီမှာနေရဖြစ်တဲ့အခက်ကလေးမှာသူတော်ကောင်းစီဖြစ်တဲ့ဖြစ်တဲ့အခက်ကလေးမှာဟုတ်ပလားကိုတတိကြောင်းနေတာနဲ့တတိပြောင်းမကျိုးသားရနဲ့ပုထုဇဉ်ဂတိတန်းလေးဘောနေကုန်ချိုးသွားတော့ဗဒပရမတာတတ္တဝါတဲ့ပြန်ဆင်းသွားနိုင်မနော်လူပြလူဝရပါအောင်တော့ဗဒပရမပုဂ္ဂိုလ်ဖြစ်နေမယ်ဆိုရင်တတ္တဝါဖြစ်နေမယ်ဆိုရင်နောက်တကအဖေမမေမပဲသိမိကလားဘာသာမပဲသိသွားမယ်ဆိုရင်ကိုယုံနေခြင်းနဲ့နေကြတော့မှာပဲဒီသာနာမျိုးတွေကတခါပြန်ကြုံမှုဆိုတာမလွယ်တော့ဘူးเนาะဒီဘုခင်ပိဿုပံအချိန်ကအကောင်းဆုံးခမရတို့လည်းလူလာမြောက်လည်းအရွယ်ရောက်နေကြတဲ့ပုဂ္ဂိုလ်တွေတပွားတခါတည်းနဲ့ကြွတန့်ဝင်တဲ့တစ္ဆာလည်းဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပန်နေတရားမှလည်းမိဘမူမှနေကြတဲ့ပုဂ္ဂိုလ်တွေဗုဒ္ဓဘာသာမျိုးစင်တွေလည်းဖြစ်နေကြတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေအတွက်တမင်ယူရပြီကလားဘုရားကိုယ်တော်များကြီးသာနာတော်အမွေထားကလို့သဘောပေါက်ထားပါဒီဘုရားသာနာအမွေထားကြတဲ့ငါတို့အတွက်လို့သဘောဒီလိုခင်ယုံကြည်ချက်ပြင်းဌာနအောင်မိထားပါတဘောကပေါ့ကြလားမှန်ပါဗျာဒါပေခင်ဗျားတို့အကျိုးပေးပါဘာနဲ့မှမလဲနဲ့အကျိုးပေးဟုတ်ဘူးလားသူတော်ကောင်းဆိုသူရုလတ်တူရတဲ့တဲ့ပုံကိုယ်တွေပိုင်တဲ့ပုံကိုယ်တွေပြည်တံဗရမများဆိုတော့ကဘယ်တော့ဘယ်နှပြည်ပဲတန်နေနေပေါ့တဘောတဏ္ဍစာပဲဟုတ်ဘူးလားသူတော်ကောင်းမဖြစ်ရင်ခင်ဗျားတို့အပယ်လေးပါပြန်ဆင်းရမှာပဲတော့မသေးခင်ဝါဝါစသင်းအပယ်သွားဘာကျေးဇူးများလဲရှိမယ်တယ်လေလူမိုက်ကောင်ကောင်နေမောင်းကျောင်းနေသိအားကြမနေကြနဲ့နော်ကိုသူတော်ကောင်းဖြစ်ဖို့လိုရင်းလို့သဘောပေါက်ထားပါဒါပြန်ဘုရားနာတွင်မှာပါရနေတဲ့ဗုဒ္ဓဘာသာတည်းရဲ့ဟုတ်လားအဲ့တော့ထားမဲ့ရည်ရွယ်ချက်သည်သူတော်ကောင်းဖြစ်ဖို့နံပါတ်1သူတော်ကောင်းဖြစ်ဖို့နံပါတ်2သူတော်ကောင်းဖြစ်ဖို့နံပါတ်3သူတို့ကိုယ်ကိုဆုံးဖြတ်ချက်ချတာပါငါစီလက်ရှိဘဝခန္ဓာဖြင့်သူတော်ကောင်းမဖြစ်သင့်မြတ်ကာလာပါလို့ဟုတ်လားမရီတော်ပြီဆိုမှဂျူသားမဲ့အခါသဘောကပေါက်ကြလားမှန်ပါဗျာအဲဒါခင်ဗျားတို့ဂျုံနှုံးနဲ့ခိုက်တန်ရှင်းပြလို့သဘောပေါက်ထားပါဒါပေမဲ့မိမိတို့တွေသည်နေ့ရတယ်မှာတော့ပါဝင်တော့နေပြီလို့ခမသဘောပေါက်ထားကြပါသို့သောနေရပုဂ္ဂိုလ်ပြီးပြီးတတိကောင်းကောင်းနဲ့တတိပြောင်းမှန်းနဲ့ကြိုးစားဖို့တော့လိုသေးတယ်နော်ကဲဏိဝရဏဟောနေတာပါပဲနော်ဟောလာတော့ရာပါရဏိဝရဏသဟောခဲ့ပြီနော်အကမိဆံဘုရားကဟိုဥပမာလေးဥပမာပေးတဲ့နေရာမှာဘုရားကဘယ်နေရာပြည့်ပဲဘုရားအတုမရှိဘူးနော်မမတ်သားသားဥပမာလေးပြေးတာအဲ့တော့ဏိဝရဏ၅ပါးဆိုတော့ဘယ်လိုဒီဘုရားဥပမာပေးကကာမိဆံဏိဝရဏยีเนဥပမာပေးတာเนาะအဲ့တော့ยีဟာဒီတိုင်းကြီးနေမယ်ဆိုရင်မျက်နှာရိပ်တို့ဘာတို့မထင်နိုင်မေဘူးလားရှင်းတယ်မလားยีကိုမှန်တဲ့ဘက်အသုံးပြရတာကိုတကယ်လို့အဲ့ยีထဲမှာဆေးကြီးတွေဆေးဝါးတွေဆေးပြားတွေဟုတ်ပလားဆေးစိမ့်တွေရောထားမယ်ဆိုရင်ဘယ်လိုပဲမျက်နှာအကြည်ရောက်လဲအရေးထင်တာရှိပါမလားရှိပါပါဘုရားအဲအဲ့ဒါကာမိဆန္ဒနိဝရဏဥပမာဟောဗျာပါရနိဝရဏဗျာပါရနိဝရတရားကဒေါသပဲเนาะသူကြတော့ยีအခိုးထွက်တော့ยีဆူပြီးတော့မှအခိုးထနေတယ်ယေရှုဘုရားခိုးထနေတယ်အဲ့တော့ယေရှုပွက်ပြီးတော့ခိုးထနေတဲ့ထဲမှာဘယ်လိုလုပ်ပြီးကညနေရိတ်ခင်ဗျားကြည့်လို့မြင်နေတော့မတယ်လေဥပမာလေးတွေအတော်ကောင်းတာနော်ဘယ်လိုမိထားပါနောက်တကားဌိနမိဒနိဝရဏအဲ့တော့ယေပြင်းပေါ်မှာမှော်ဖုံးနေတယ်မှော်သိမ့်နေတယ်နော်ယေပြင်းပေါ်မှော်ဖုံးနေတော့ဘယ်လိုလုပ်ပြီးကညနေရိတ်ထင်နေတော့မတယ်လေဒါတဥပမာနော်နောက်တကားဩဒဇကုကုဇနိဝရဏရည်ပြင်းလေးတိုက်လို့လှိုင်းထနေတယ်လှုပ်ဟိုရည်ပြင်းလှုပ်နေတယ်ပေါ့လေ
ဟုတ်ကဲ့လှုပ်ရှားနေရေးမြင်ဘယ်လိုပြီးသားမျက်နှာရေးထင်းလို့ရမှာထင်းလို့ထင်းနိုင်တော့မတယ်လေဒါဥပမာလေးနေနော်နောက်ကနောက်ဆုံးនិဝရဏကဝီသိကိသာនិဝရဏရည်အနေထနေတယ်ဟုတ်ကဲ့လားရည်အနေထနေတယ်အဲ့တော့ကြီးကြီးနေနေမရအနေထနေတော့ဘယ်လိုပြီးကလားမျက်နှာရေးထင်းတော့မတယ်လေဘုန်းတို့ဆေးရန်ကျောင်းကတော့ရွှေကမာကျောင်းတရားတုန်းကဟိုးမူးရေကိုတောက်ရေလို့ရတယ်နော်အဲ့တော့ကြီးကရေနောက်တယ်အဲ့တော့ကြောက်ချင်အမြဲတမ်းဆောင်ရတယ်စင်ဟုတ်တဲ့ရာခုရာ90ဝန်းအောင်ဟိုးတဲ့ထဲမှာကြောက်ချင်ထဲလိုက်ရတယ်အဲ့မှာအနေနဲ့ထိုင်သွားတာဟုတ်တယ်ဘယ်လိုမှကအရေးမမြင်နိုင်ဘူးဒီလိုတွေကိုဒါဖျားပေးတဲ့ဥပမာတွေအဲ့တော့ကာမိတ်ဆန္ဒနိဝရဏခမအကျေဝေပံဟောခဲ့ပါပြီပြာပါရနိဝရဏလည်းဒါတေကူကဒေါသပါပဲအဲ့တော့ဖျားကုရမေကြီးကကိလေသာဟာနိဝရဏ5မျိုးမှာခမတို့ကာမိတ်ဆန္ဒနိဝရဏကတေကူကလောဘပြဘာရနိဝရဏကတရားတော်ကဒေါသဌိနမိတ်တဲ့နိဝရဏကလောဘနဲ့လည်းသက်ဆိုင်ဒေါသနဲ့လည်းသက်ဆိုင်သည်ဥဒိစ္စကုက္ကုစာနိဝရဏဥဒိစ္စကမောဟသိကြွင့်တာကိုကုက္ကုစာကတောကတောကဆိုဒေါသတဲ့ကတရားဒါပြန်မောဟနဲ့တောကပဲနော်ဝိသိကိစ္စနိဝရဏဆိုတော့မောဟမှုတွေးဆိုတော့သူကလည်းမောဟပဲဗောဒါပြန်တကိလေသာမှရင်မေတ္တာဖို့တာဒီလိုအောင်မိထားပါဟုတ်လားဒီ၅မျိုးလေးတဲ့မှာမေတ္တာဗုဒ္ဓလာဆိုကိရိသာမန်းနဲ့မေတ္တာဗုဒ္ဓတရားလို့သဘောပေါက်တာပါဟုတ်လားဘယ်ကိရိသာတခုလဲမဲ့ဖို့မနှောင့်ယှက်မကန့်ကွက်တဲ့တရားလို့မှမရှိပဲကိုတို့ကိရိသာရဲ့အတိပဲကဟုတ်လားသူတော်ကဂုံသူတော်ကဂုံသင်ကိုညှို့မင်းပြည့်ကြောင်းဖြည့်စီတဲ့တရားအဲ့ဒါခမ်းမြကျူတော်အတော်ရေးကြီးတယ်နော်ဒါဖြင့်ဘယ်လိုအကျိုးပြည့်တယ်ဟိုတဲမှာသိခွင့်ရတဲ့ဘဝကလေးမှာခမ်းမြတို့ဟုတ်လားနောက်တခါဆရာတော်ဘုရားကြီးကိုဆရာတော်ဘုရားကြီးဆိုခမ်းမြကျူတော်အမိကောင်းပုဂ္ဂိုလ်ရထားကြတော့တို့ဘုရားကညီတော်အနန္ဒာမိတ်တကိုခြေသာအနန္ဒာတဲ့မဲ့ဖို့ရာရင်မှာကလျာဏမိတ်တကြီးသူဘယ်လောက်ရှိသလဲဆိုတော့ဒီဘက်တော့အလိုကတော့မဲ့ဖို့ရာရင်မှာကလျာဏမိတ်တကြီးထပ်ဝက်တော့ခိစ္စတော့ဒီကလျာဏမိတ်တကြောင့်ကျေးဇူးများတယ်အကျိုးပြီးတယ်ဘုရားဆိုတော့ဘုရားကသဘောမကျဘူးဗောခြေသာသာရိပုတ္တရာလာအောင်ဆိုတော့မှအဲ့တော့မဲ့ဖို့ရာရင်မှာကလျာဏမိတ်တဘယ်လောက်ကျေးဇူးများလို့တော့ကလျာဏမိတ်တကျေးဇူးလုံးလုံးဘုရားမဲ့ဖို့ရတာဆိုတော့ဒီတော့မှဘုရားဘာလို့ခေါ်သကိုဒီမှာခဲကျူတို့တတွေ့တယ်ကျူတို့မဟုတ်ဆရာတော်ဘုရားကြီးတော့ဆရာကဥပန်နေတာမိဝဲမှုမှန်နေကြတဲ့ပုဂ္ဂိုလ်တွေညာတော်ကြီးကျယ်လိုက်တာနော်အဲ့တော့និဝရဏနေရာမို့និဝရဏဒါဘုရားတော်ပြည်စုံဟောရပေမှာဟောဟုတ်ပလားအဲ့တော့ခဲကျူတို့ကဆရာကဥပန်နေတဲ့ဆရာကဥပန်နေတဲ့မိဝဲမှုမှန်နေကြတဲ့ဒေဝသားမြေတွေပြီးပြီကိုယ်တန်မှာပေါ်ကျင်တာပေါ်ပါသေးဟုတ်ပလားလောဘပဲပေါ်ပေါ်ဒေါသပဲပေါ်ပေါ်မောဟပဲပေါ်ကြိုက်တာပေါ်ပါသေးပေါ်လင်းတဲ့အရှိခံလို့တတိကျသုံးပြည့်ချက်ချတာဘာကြောင့်သဗ္ဗေသင်္ခါရအနိစ္စတဲ့မလွန်တဲ့တရားတွေကိုသဘောကပေါက်ကြလားနိဗ္ဗာန်မှာလွဲ့ပြီဟုတ်ပြီလားကိတ္တမန္တလည်းသဗ္ဗေသင်္ခါရအနိစ္စတရားတွေပဲရုပ်ခန္ဓာနာမ်ခန္ဓာအကုန်လုံးသဗ္ဗေသင်္ခါရအနိစ္စတရားတွေပဲကိတ္တဆိုပေမဲ့ခန္ဓာပေါ်ရင်သင်္ခါရခန္ဓာတွေပဲခန္ဓာမှရင်ခဲတို့ဟုတ်ပြီလားအနိစ္စတရားတွေတည်းပဲဘယ်ခန္ဓာတော့မြဲနေလို့ရှိကောင်းမှာမရလဲရှိပါဘူးဘယ်ကိုယ်တန်မှာပေါ်ကျင်တဲ့ပုံပေါ်နေအရှိကောင်းမလို့တတိကျသုံးပြည့်ချက်ခြားထားသာသူခဲတို့ပေါ်လေသမျှတို့သည်အရှုခံတည်းကြီးတဲ့ပဲကျွညာလိုက်ဖို့ကိုယ့်ရဲ့တာဝန်တေခန္ဓာရဲ့ဝတရားကတော့အရှုခံတည်းပေါ်ပြပြီးတော့မှဟုတ်ပြီ तू ကအသုံးတော်ခံနေမှာဟုတ်ကိုယ်မရှုရင်လည်း तू ကတော့ဖြစ်ပြနေမှာပဲဘလို့နဲ့တန်ត្រာတယ်ကြောတန်ត្រာတော်မျိုးတူတာဖြစ်ပြတဲ့အစင်မပြတ်ခဲ့တာကိုဒါတန်ត្រာဆိုထားတာကိုဖြစ်ပြတဲ့အစင်မပြတ်ခဲ့တာကိုတန်ត្រာလို့ခေါ်သည်ဟုတ်ပြီလားမွေးလိုက်ဦးလိုက်နားလိုက်ပေးလိုက်တဲ့အစင်မပြတ်ခဲ့တာကိုတန်ត្រာလို့ခေါ်သည်နိဗ္ဗာန်ဆိုတော့ကအဲ့တန်တရာအဲ့ဖြစ်ပြက်တွေချုပ်ငြိယုံသိမ့်သွားတာမဖြစ်မပြက်တဲ့သဘောကိုနိဗ္ဗာန်လို့အောင်မိထားပါတယ်ဖြစ်ပြက်နေပေတဲ့ကထွက်ပါမှမဖြစ်မပြက်တဲ့နိဗ္ဗာန်ရောက်မလို့သဘောပေါက်ထားပါတယ်နိဗ္ဗာန်မှာလွဲ့ရမဖြစ်မပြက်တဲ့နိဗ္ဗာန်မှာလွဲ့ရဟုတ်ပြီကျန်တဲ့အကုန်လုံးတရားမှန်များတို့သည်တပ်ပိသင်္ခါရအနိစ္စတွေဖြစ်ပြက်တွေဒီပဲတယ်ဖြစ်ပြက်မှရင်ဝိပဿနာရှုတတ်တဲ့ပုဂ္ဂိုလ်မှာဝိပဿနာညာအမြတ်ထွက်မြေမရှုတတ်တဲ့ပုဂ္ဂိုလ်မှာဟုတ်လားအဲတန္တရာတလဟောဥပိနာပိတီဘီတော်တွေကိုဆွဲခေါ်သွားမြည်မရှုတတ်တော့လည်းအရှုံးပေါ်တာပေါ့ရှုတတ်ပြန်တော့လည်းအမျက်ထွက်ဖို့ကြီးတဲ့ဘက်ပေါ့တို့ညံညံထုတ်တတ်ဖို့လိုရင်ပဲတို့သူတော်ကောင်းတရားသူတော်ကောင်းဖြစ်ဖို့ဆိုတာညံလိုရင်နော်ညံလိုရင်ဒါဖို့ဝိရိယတွေစိုက်ထုတ်ရတယ်ဆိုလဲဒီညံလေးအားကောင်းသေးဖို့ညံထက်မြက်သေးဖို့ထားလိုက်တဲ့တတိမလွမလွအောင်မလွအောင်ထားလိုက်တတိထားလိုက်ညာအကောင့်သေးဖို့ညာထက်မြက်သေးဖို့တမာရိမက်ခင်တို့မတို့သည်ဟုတ်လားညာရဲ့အထောက်ပံ့အကူအညီတွေလို့အောင်းမိထားပါဟိုမနေ့ညလာဟိုဘယ်တော့ကလဲဆရာတော်ဖိတ်တရားဖွင့်တာလေသူဒီမှာ
ပရပိုက်တရားခိုးတယ်ဟာလေ तू อ่ะဟိုမညံဘုံညာရရရဲ့မှာ तू อ่ะတမထအကျိုးလို့ထင်းနေတာကိုတမထရဲ့ဟုတ်လားအကျိုးလမ်းတော့ကအဘိညာဉ်တကိုဘောဟုတ်လားမဲ့ဖို့အကျိုးချက်ဝိပဿနာမှာတဘုခင်ဗျားတို့တမထနဲ့လမ်းဆုံးနေအရာပါငါးပါးတရားတံ္ဂရာပြတ်တဲ့တရားမဟုတ်သေးဘူးဝိပဿနာပါငါးတွင်တရားတဘုဝိပဿနာဉာဏ်နာပါနာသေမင်းကြီးဟောဒီဝိပဿနာကအခါအားလိုတွေ့ရတဲ့တရားမြင်မဟုတ်ဘူးဖျက်တဲ့သူတို့ပွင့်တော်မဟုတ်ပွင့်တော်မူလာပါမှတွေ့ရတဲ့အမျိုးသလုံးမိထားပါဒါပေမဲ့ပါနာတွင်ခါကလာမှာသာနာရင်းကဗုဒ္ဓဘာသာမျိုးစင်တွေဖြစ်ရတဲ့တန်ဖို့ဒီသာနာတို့မှာတည်တံပေါ်တဲ့ဝိပဿနာမှာဖြစ်မနေအာထုတ်ကြသေးဘူးအာထုတ်စီရင်လို့ဘုရားကိုယ်တော်မြတ်ဒီသာနာအာထုတ်နည်းအမှန်အမွေထားကြတာနော်အဲ့တော့သာနာခေါ်လို့အောင်မိထားပါဒါမို့ဝီနည်းတဲ့ဘုံတို့တွေကြည့်ရတာခဏလို့ရှင်းပါသီလာတွေဆောက်နေကြတာဓာတီမဲ့ခင်လမ်းကြောင်းပေါ်ဟုတ်လားအနှောင့်ယှက်မရှိဖြောင်းတော်ဖြစ်ပြီးရောက်စေခြင်းလို့သီလကအခြေခံကိုဘလောမိထားပါလူရင်းကတော့ဝိပဿနာပဲသဘောပေါက်ထားပါတို့ဗိဓကသုံးမဘုရားသုံးမတွေညီကုန်းချုပ်လိုက်ရင်ခမဲတို့အနစ်ထုတ်လိုက်ရင်ဟုတ်လားသီလသမားတွေပညာသိက္ခာသုံးမလမ်းနေမယ်ဒီသီလကဘလောကျေးဇူးများလို့ဆိုတော့လူမမမတည့်တဲ့အစာရှောင်ရပြီးတကယ်ဆိုရှောင်စည်းတပွဲအနာပြတ်တာတဲ့ဗောအနာမတိုးဘူးဗောဟုတ်လားသမထကဘလောကျေးဇူးများလဲလိမ့်စည်းတပွဲအနာပြတ်သားသေးသည်ဟုတ်လားသို့သောအမြင့်ပြတ်ပြောက်ပါမလားဆိုတော့မပြောက်နိုင်ဘူးဗောဝိပဿနာကတောက်သေးနေတူသည်တပည့်ခဲတို့မြင်သွားပြီနော်ပြည့်ရှောင်းသေးကိုလည်းခမဲတို့ပြစ်ထားမလားရှောင်းရမလားအဲတီလာကင်းပြီခါတီလာဝိသုဒ္ဓိမဖြစ်ပဲနဲ့သူတော်ကောင်းညာမညစ်တာနိုင်မဲ့ကိုဟုတ်ပြီလားအာနာပါနာလေးအထုနော်ခမဲတမာရီမဲကင်းတို့မှာဝါနမမကင်းညာဝလားကင်းညာသလားအဲအဲ့ဒါခမဲတို့တမထဗောလိမ့်စီဗောတပည့်ဟုတ်လားရှောင်းသေးကိုရှောင်းနေရတာသည်လင်းသေးကိုအားထုတ်နေရတာသည်တောက်သေးအတွက်တောက်သေးတည်းဆိုဟုတ်လားလုပ်ငန်းကြီးထားမြောက်ဖို့အတွက်အခုကြီးကြီးယူရတယ်လို့သဘောပေါက်ထားပါရှင်းပါရှင်းကြလားရှင်းပါတယ်ဗျာအဲဒါပြင်ခဲတို့ဘယ်တခုမှမလစ်လတ်စေရဘူးဘယ်တခုမှမလစ်လတ်စေရဘူးလို့အောက်မိတ်ထားပါဒါပြင်ဗျာပါဒနိဝရဏဆိုတော့ဆိုတာကြောင့်လဲတေကိုပြောပါဆိုရင်ဒေါသတေကိုပြောပါဆိုရင်ဒေါသပါဗျာဒီပုပ္ပစုအခိုးထတယ်တော့ဘလို့ပြီကလားညာမျက်ရည်မြင်လို့အဲမြင်ကြလို့ရတော့မတယ်လေအဲဒီထဲမှာခန္ဓာနဲ့ညာသွေးပြီးတော့ဟုတ်ပလားခိုင်တော့ဘူးနော်ညာပေါ်မှာခဲညာကခိုးထနေပြီကိုဘယ်လိုမိထားပါဒါမို့အဲ့တော့တေကိုချုပ်တေကိုထုတ်ပြောပါစင်ဒေါသပဲအဲ့တော့ဓာတ်ကနိဝရဏနေရာမှာဗျာပါဒနိဝရဏတေကိုဒေါသရည်လို့ဖြစ်လာတာကိုအရှုကနေကြတော့ကြည်တန်းတတိပ္ပဏ္ဍမထဲကြည်တန်းစိတ်တဏုပဒနာတတိပ္ပဏ္ဍမထဲကြည်တန်းသာရောသာသေတံဝါသာရောသာသေတံနိပဇာနာတိဒေါသသိရိပေါ်လင်ဒေါသသိရိပေါ်လာတယ်လို့သိဘယ်လိုသိရမလဲသမုဒ္ဒရာဓမ္မနုပသုဝစိတ်သာသင်္ဝရတိပေါ်လာတဲ့ဒေါသသိကလေးအဖြစ်ကိုလည်းသိဝေယဓမ္မနုပသုဝစိတ်သာသင်္ဝရတိပေါ်လာတဲ့ဒေါသသိကလေးအပြည့်ကိုလည်းမြင်အောင်ကြည်လူရင်တို့ရှင်းပြတော့သမုဒ္ဒရာဝေယဓမ္မနုပသုဝစိတ်သာသင်္ဝရတိပေါ်လာတဲ့ဒေါသသိကလေးအဖြစ်ပြည့်ကိုမြင်အောင်ကြည်ကိုမကြည့်လည်းဖြစ်ပြနေတာပဲသောသာကနာမည်ဆိုင်ဖို့ဖြစ်အမှန်တော့ဖြစ်ပြက်ပဲလောဘဆိုလဲနာမည်ပဲဖြစ်ပြက်ပဲဟုတ်ပြီလားဖြစ်ပြက်ကိုခင်ဗျားဆိုင်ဖို့မြင်မှုဆွဲတယ်လို့သဘောပေါက်ထားပါခင်ဗျားတို့လူဆိုတာဆိုင်ဖို့အမှန်တော့ဖြစ်ပြက်တွေပဲနတ်ဆိုတာဆိုင်ဖို့အမှန်တော့ဖြစ်ပြက်တွေပဲပြမဆိုတာဆိုင်ဖို့အကုန်လုံးဖြစ်ပြက်တွေအပဲလေးပုံကနာမည်တွေပဲဆိုင်ဖို့တွေပဲအမှန်တော့ဖြစ်ပြက်တွေပဲဒီလိုမိထားပါဒါမို့တက္ကလောကလုံးကအကုန်ဖြစ်ပြက်ပုံကြီးအဲ့တော့တပ်ပိသင်္ခါရနေသားလို့ခေါ်သည်တပ်ပိသင်္ခါရဆိုတော့လူနဲ့ပြန်မှာအပေတ္တဝါဘယ်ဟာဘယ်တ္တဝါကြံသေးတယ်လဲတက်ရှိတဲ့မဲ့ဘယ်ဟာကြံသေးတယ်လဲအဲတက်ရှိလက်ခင်ဗျားတို့တပ်ပိသင်္ခါရနေသားတရားတွေပဲတက်မဲ့တရားတွေတပ်ပိသင်္ခါရနေသားတရားတွေပဲအချိန်နဲ့လို့ကဘာကြီးပြရတော့သင်္ခါရတရားမို့အိသမှာလမ်းဆုံးပြသွားတာသလုံးမိထားပါအဲ့တော့သလောက်ဒုတဲ့ပမာဏအမှန်ကြီးမတဲ့ဟုတ်လားအထက်တရကြီးတို့မှဒီဖြစ်ပြက်ပြီးမှလမ်းဆုံးသွားသေးတာပဲခမဲကျူတို့ဟုတ်လားကိုယ့်အတောင်နဲ့ကိုယ်တောင်မယ်ဆိုရင်ကိုယ်လေးတောင်တော့ပမာဏရှိတယ်ကိုယ်ခန္ဓာလေးကသိသိကောသိသိမောမောလေးကပြက်တဲ့ကြောင့်မပြက်ခံနိုင်မတယ်လေဖရာတော်မှပြက်ချင်းမှလမ်းဆုံးသွားသေးတာပဲနော်ဖရာပြိနေမှပြုတော့နောက်တော့ तू ပြက်စရာမကြံတော့ဘူးအပီးတစ်ခါလည်းပြက်သွားပြီခမဲကျူတို့ကြတော့ပြက်ရပြက်အပြက်ကမဆုံးသေးဘူးဟုတ်ဘူးလားဒီလိုအောင်မိထားပါဒါဖြင့်ပြက်လို့မဆုံးတဲ့တတ္တဝတန္တရာခီးသေးလို့ခေါ်သည်ဟုတ်လားပြက်အပြက်ဆုံးသွားတဲ့ပုဂ္ဂိုလ်ကိုဘုရားညာနာလို့ခေါ်သည်
ဒါလို့သဘောပေါက်ထားပါရှင်းရောရှင်းညာလားတပိခေရုပ်ခန္ဓာနာမ်ခန္ဓာဘယ်ခန္ဓာပဲဖြစ်ဖြစ်တည်းတည်းတည်းပဲဒါလို့ယတိပြသဘောပေါက်ထားပါလောဘလည်းဖြစ်ဖြစ်ပဲဒေါသလည်းဖြစ်ဖြစ်ပဲလောဘကနာမည်အတွင်းသားကဖြစ်ဖြစ်ဒေါသကနာမည်အတွင်းသားကဖြစ်ဖြစ်ဟုတ်လားအဲ့တော့ဖြစ်ဖြစ်ကိုဖြစ်ဖြစ်မှမသိပါမနဲ့ငါမှဒေါသတွေကလာပြီးတော့တရားထုတ်တာကနှောက်ရှင်းနေလိုက်တာဟုတ်လားမကျေနပ်စိတ်တွေပေါ်လိုက်တာလုံနေတာပြီဗောဟုတ်လားသူရဲ့ချွေရင်တော့ကပ္ပိတူရတဲ့ခမနှောက်ရှင်းသူ့ပေါင်းပေကလားဟုတ်လားအာသောသမှုတဲ့အဝိဇ္ဇာသမှုရောတန္တရာတလောပြောသွားပြီဗောဒီပြခမကျူတော့ရှုတတ်ဖို့လိုရင်ဓာတ်ဖို့ဆရာတော်ဘုရားကြီးကပေါ်မှာကိုမကြောက်ပါနဲ့မရှုမိပါကြောက်ပါဒီဆုံးမလေအမတာတန်ဖိုးကြီးတယ်နော်လူရင်ကြတော့တပ်ပေသင်္ခါရအိဋ္ဌာရမလွန်တဲ့တရားမျိုးပဲဒါလည်းလက်ခံရမှာပဲနော်ဒါလည်းမှန်လိုက်တာပဲနော်ချက်ကောင်းမှအိဋ္ဌပတိကောမမေ့သေးနဲ့ဘာမမေ့သေးနဲ့အရှုခံပေါ်တိုင်းသည့်ပဲအိဟိလာသမပတ္တရှုသမဘသူကခေါ်ကာမိသနာနိဝရဏဆိုတော့လောဘကခေါ်ဗျာပါဒနိဝရဏဆိုတော့ဒေါသကခေါ်ဒါပေမဲ့အခေါ်တရားတွေကတော့ဘုတရားကြည်အောင်ခေါ်ပါပြီခင်ဗျားကြီးတို့ရှုရမယ့်တောင်းမလင်းပါသေးနဲ့တော့တောင်းတဲ့ဝတရားညီမြသွားမယ်ဆိုရင်ကိုလူရင်နဲ့ပတ်နေလူရောက်ကြရမှာဗောလမ်းစဉ်မှာသိနေပါဘောပဲဒီလိုဘောပေါတာပါအေးလာသမားပတ်တာရှုသမားဘယ်သူကခေါ်လောဘကခေါ်ကာမိသန္တာနိဝရဏကခေါ်တေကိုပြောတော့လောဘကခေါ်ဟောကုဋကဗျာပါဒနိဝရဏတေကိုပြောတော့ဒေါသကခေါ်ဟုတ်လားခေါ်ပြီးတော့သူကဘာပြကျင်တော့ကလဲအပြက်ပြမလို့ကျွန်တော်ကိုကြည်သားမှာကျွန်တော်ဖြစ်ပြနေတာပါပြတဲ့သဘောမျိုးဘလို့အောင်မိထားပါတပ်ပေသင်္ခါရအနေသားတဲ့မလွန်းတဲ့တရားတွေကြက်ကောင်းမှအိပ်ပါဒီကောမမေ့သေးနဲ့ရှင်းရောရှင်းညာပါလားရှင်းပါပါဗျာတတိပြန်နဲ့ထဲလို့လည်းအရှုခံနေပဲဟုတ်ပါလားဒါပေမဲ့နိဝရဏဆိုတဲ့ကြောက်အောင်ပါတယ်လားမရှုမိပါပဲခင်ဗျားတို့ကကြောက်အောင်ပါတယ်လားရှင်းပါပါဗျာအဲဒါတော့ဘုရားကတော့ညာတော်ကြည့်ကြတော့အကန့်နဲ့အကန့်နဲ့ခွဲရပြီလားဟောရပြီမှာဗောကိုကဘုရားတပည့်တားမိပြီးပြီဆရာကောင်းတပည့်တားမိပြီးပြီဟုတ်ပါလားပေါ်တော့ကြောက်စားမလို့မရှိမှမကြောက်ဖို့ပဲအကုန်လုံးသဗ္ဗေသင်္ခါရအနိစ္စတွေပဲဖြစ်ပြတည်းတည်းပဲဟုတ်ပါလားကာမိစ္ဆာနာနိဝရဏတရားကလောဘအမှန်တော့ဖြစ်ပြပဲဗျာပါဒနိဝရဏတရားကဒေါသပဲအမှန်ကတော့ဖြစ်ပြပဲဒါဖြင့်လောဘပေါ်ဒေါသပေါ်ဟုတ်ပါလားဟဲ့ရနှလုံးပေါ်မှာခုပေါ်ခုပြတ်သွားတာတွေပဲဟုတ်ပါလားဒါဖြင့်ခဲတို့ပေါ်တော့ကြောက်စားမလို့မရှိမှမကြောက်ဖို့ပါပဲဒါဖြင့်ဝိပဿနာရေးသွေးမနေကြပါသေးနဲ့ဝိပဿနာရှုဖို့ဖို့ရသွေးမနေကြပါသေးနဲ့နှောင့်နှေးလည်းမနေကြပါသေးနဲ့နှိရွေရက်ရွေအချိန်တွေလည်းခက်ရွေမနေကြပါသေးနဲ့သူတော်ကောင်းလုံကမှာအချိန်တွေနှောင့်လေလေကို့တို့ကခင်ဗျားတို့ဟိုအလားကောင်းမယ်အခါနှောင့်ပါပြီဆိုတဲ့စကားလေးမျိုးလိုပဲနော်အဲ့တော့နှိရွေရက်ရွေတဲ့စီမံကိန်းတွေမြားနေနဲ့ကိုလူရင်နဲ့ပတ်နဲ့မရောက်လိုက်ပါမယ်နဲ့တကယ်လို့ညံမဟုတ်ခင်အသေးဥသွားမယ်ဆိုရင်ကိုဂျူနေကြဖို့ပဲဒါပြန်ခင်ဗျားတို့လောကီလိုမပမနတ်တာကစောင်းနေချို့တဲ့ယုံမရှိမှာနော်အပဲမြဘူးလို့သဘောပေါက်တာပါလောကုတ္တရာအတိမှခင်ဗျားတို့ဟုတ်ပလားချိုးရင်းသွားမယ်ချိုးရင်းအဲလောကုတ္တရာအတိမှနောက်ကျသွားမယ်ချိုးရင်းအပဲရောက်ဖို့ကသေးကြပါတော့လူအောင်ကြလို့အပဲမြောက်ပါဘူးသူတော်ကောင်းအတိအောင်ကြရင်တော့အပဲရောက်ဖို့သေးကြပါဒါအပဲလေးပါအမြဲတမ်းအင်္ဂါတွေပါအနေကြဘူးတဲ့ပုဂ္ဂိုလ်တွေသူတို့လေလောဘဒေါသတွေကပေါ်လာပဲသူတို့ရှုရကောင်းမှကိုလည်းမသိဟုတ်ပလားအဲ့ဒါတွေသူတို့ဆိုရခေါ်ပါတော့အပေတွေပါစီကားပေးမှာပေါ့လုံးလုံးမိထားပါဒါမှပုထုဇဉ်ပုထုဇဉ်ကဘယ်ကိလေသာတခုမှမပယ်မချနိုင်တဲ့ပုဂ္ဂိုလ်ပုထုဇဉ်လို့ခေါ်သည်ဒီမပယ်မချနိုင်ပုထုဇဉ်တွေကိုမပယ်မချနိုင်ကိလေသာဒိညာပြည့်နေတဲ့ပုထုဇဉ်တွေမျိုးအငရမလားဆိုတော့ဖယားသာနာနဲ့ကြုံနေကြပြီလေဗုဒ္ဓဘာသာမျိုးစင်တွေသိဖြစ်နေကြပြီလေဆရာကဥပနိဿာမှာမိဝတ်ဘူးမှန်ပြီးကြတာခပဲတို့အတိရုသိမှာအသိဉာဏ်တွေရနေကြပြီလေခုရှုရမယ်ပေါ်ကျင်တာပေါ်ပဲဒီရှုရမယ်တရားတဲ့အရှုခံနေပါပဲဆိုတော့ခင်ဗျားတို့ဆုံးဖြတ်ချက်ချပေးနေပြီလေဒီမျိုးကိုယ်လုတ်ကပေါ်လေးနဲ့ရှုဖို့ကြည့်တယ်ပဲဗောရှုဖို့ကြည့်တယ်ပဲဗောဟုတ်ပလားအားထုတ်နေတဲ့စာရင်တောက်ကျင်လာတဲ့လောဘလေးပေါ်ပလာပြီကာမိသန္တနိဝရဏလေးမင်းနဲ့ဖြစ်ပြပဲရှုလိုက်ပါလားဟုတ်ပလားတရားလေးအားထုတ်နေတယ်ဟုတ်ပလားကိုမတဲတဲ့လူစိတ်ရအာယုနဲ့ဖြတ်ကနေပေါ်လာပြီတော့သူ့ကိုစိတ်ကပြန်ပါလာပြီချက်ချင်းသိလိုက်ပါမင်းဒေါသပဲဗျာပါဒနိဝရဏပဲမင်းဖြစ်ပြပဲဘယ်လိုလုပ်ပြီလဲကိုယ့်ကိုသူတို့ကနှိမ့်ဆက်အောင်နိုင်နှိမ့်ဆက်နိုင်အောင်မရလေဒီလိုသဘောပေါက်ထားပါဒါမှမဟုတ်အရေးတကအရေးကြီးဆုံးတော့မှာတာဏ္ဍာဗုဒ္ဓဘာသာတို့အရေးတကအရေးကြီးဆုံးတော့မှာဟုတ်လားဝိပါဒနာအာထုံနေဖို့လိုရင်းပဲဒါမှဘုရားကိုယ်တော်မြတ်ကြီးကသာဒဘေကွေမဟာပမာဒတာမပိစ္ဆာဝိပရိဒါရိနောဟောတာ
ဘေကွေတန္တရာဘေးလာမကြီးကိုမျောတွဲကြောင်ညာဥစ္စေသာရှင်မီပေါင်းလို့တန္တရာဘေးဆိုကိလေသာဘေးလည်းပါတယ်နော်និဝရဏဘေးလည်းပါတယ်နော်တန်ရောစင်ဘေးလည်းပါတယ်နော်အာတဝဘေးလည်းပါတယ်နော်ဘုသုမဘေးလည်းပါတယ်နော်ဒါကိလေသာရဲ့ပရိယေတွေနောက်တော့သူတို့ကလုတ်ပေးထားတဲ့ဟိုဘေးတွေနာဘေးတွေသေဘေးတွေသူတို့ကိုမနိုင်လို့သူတို့ဆွဲခေါ်ရပါလေအပေလီပါဘေးတွေရပ်ပြေရှိပါဘေးတွေတန္တရာဆိုတာအကောင့်တစ်ခုမှမရှိတဲ့နေရာကိုတန္တရာလို့ခေါ်တယ်နော်မကောင်းတဲ့ကြောင့်သုံးငါးဆီအောင်ပြည်သူနဲ့နေရောတန်တရာလိုခေါ်သည်တေချာလေးနားထောင်ကြနော်တရားသဘောတရားပြောလေနဲ့လေလို့သဘောပေါက်တာပါဟုတ်ပလားဘိကွေတန်တရာဘေးလာမြည်ကိုမျောတွဲကြောင်ကြဥစ္စေသာရှင်သမီးပေါင်းတို့ဇာယတာဝိပဿနာရှုပါလို့နေကြဘာလို့လို့နေကြတယ်လဲအေးဘုရားကိုယ်တော်များအာထုတ်သိင်လိုက်တာနော်ဟုတ်ပလားသူ့ရေးပြီးပြီးသားကိုတော်ကြီးပါခမကျွတ်တို့တပည့်သားမြည်တွေအရေးကိစ္စမပြီးသေးတဲ့တပည့်သားမြည်တွေဟုတ်ပလားဘယ်လိုမှအမတို့လို့ကျင်အပယ်လေးပါစောင့်ကြသွားရင်ကဘာပြစ်မှလွတ်ကြတော့မဟာကုကျိုးနဲ့ကြတော့မဟာဟုတ်ပလားမသိရှင်းစင်ခံလေးပါပါနဲ့နဲ့လေးခင်ဗျားတို့ညံပါဝပြီလားအများအားထုတ်လိုက်ကြကိုအားထုတ်တော့ဘုရားကတိုက်တွန်းလို့ကိုအားထုတ်တော့ဘုရားအကျိုးပေးမှာလားကိုအားထုတ်တဲ့ပုဂ္ဂိုလ်ကိုယ်တိုင်အကျိုးပေးမှာတလားအဲဒါပေမဲ့ခင်ဗျားတို့အကျိုးသီးဝအမှန်လို့အမှန်လို့လာတဲ့ဘုရားကိုယ်တော်များကြီးတိုက်တွန်းလို့လို့တံပိုးထားပြီကလားလေးလေးသာသာအမတို့ထိုက်ပေးဘူးလားတလူလေးနားလေထားပါဇာတာဝိပဿနာရှုပါလို့နေကြမပမာဒတာဘာမဟုတ်တဲ့တိုင်းသိမိစီးပွားရေးကိလေသာကြောင့်ခနဲ့ရေဟုတ်ပလားကိုရွှဲဆောင်တဲ့ဗိဓာအေးမှန်များတို့မှန်များတို့ဒီကိလေသာကြောင့်ခနဲ့ရေတွေအာကိုမရှာကိုကိုရှာမကျွတ်ဘူးသူကရှာကျွတ်မလဲဖရာလို့ကိုခန္ဓာကိုလက်ညှိုးတို့ပြီးဆင်ကြီးပြင်းအာခန္ဓာကြောင့်ခနဲ့ရေတွေအဲဘယ်ရေတွေနဲ့လုံထွေးပြီးလားမာမလာကြဒါပါလေကျွန်ရေတွေအာယူတွေမပမာဒတာဘာမဟုတ်တဲ့တာယသိမိစီးပွားရဲ့ကိလေသာကြုံခန်းနဲ့ရေခန္ဓာကြုံခန်းနဲ့ရေးတဲ့နဲ့လုံးတွေ့ပြီးတော့ကြုံသေးကောင်းတော့ကြုံရေးတဲ့နဲ့လုံးတွေ့ပြီးတဲ့ကလာသရကောင်းချင်းနဲ့မိလျော်ပေါ်သားရုံမနေလိုက်ကြပါနဲ့ထို့ကဲ့သို့နေမကြကြသည်ရောပိစ္ဆာတရားညောင်းဆောင်လျောင်းတဲ့လျောင်းစရာတဲ့အခါကလာကြမှာဤကမုတ်ကြပြပြကြမှာပုံပုံတယ်နော်ဟုတ်ပလားပိစ္ဆာတရားညောင်းဆောင်လျောင်းစရာတဲ့အခါကလာကြမှာဝိပရိဒါရီနော်အော်နေခြင်းသို့နေခဲ့လို့ပြေးခြင်းသို့ပြင်ငါတောက်တဲ့ဂျုံမာပေါ်လာလို့မြဲ့ပြောက်ကြီးငတ်ကြခြင်းနှလုံးမသားခြင်းရှိကြကုန်သည်မဟုတ်တာမပြစ်ကြပါစေနဲ့နှခွန်းသားစကားမှာပြောရတယ်ဖေဟာတခွန်းနည်းနဲ့အမှန်ပြောလို့ရှိတယ်ဖေဟာကဓာတ်ရဖြင့်44ချိန်အလာရုတော်ဝဲခြင်းဖြင့်1992ချိန်ပါမန်လေးအရေးခြင်းဖေဟာကိုလည်းများကြီးတော့မမာတန်ရတော့မာတန်တို့အရေးကြီးမာနေတာသည်သူအကျိုးလားတပည့်သားမြေတဲ့အကျိုးလားအဲဘယ်တဘယ်သားမိမှာအပေလေးပါစောင့်ကြသလားမြင်တော့မမှုလို့တဲ့မာကရုနာတော်ရှင်ဘုရားဘယ်တဘယ်သားမိတော့မအိုနာသိနေတဲ့လားခန်းနေရတော့ကြည်မြင်တော့မမှုလို့တဲ့ဟုတ်ပလားကြည်တော်ရှင်ဘုရားမာကရုနာတော်ရှင်ဘုရားဒီလိုသဘောပေါက်တာပါအဲဘုရားကရုနာတော်လေးသာသောအပြင်ယူသေးသောအပြင်ကြီးညိုသောအပြင်ကြည်တော်ရှင်ဆရာတော်ပြည့်ဂုံတော်ဦးလည်းခမဲတော်အောင်းမိသောအပြင်ဟုတ်ပလားဆရာသမားကျေးဇူးနဲ့ထောက်ထားသောအပြင်ကိုလည်းတနာသောအပြင်အဲသူတို့ကောင်းကြီးမနောက်နေပဲနဲ့မဖြစ်မနေအာထုတ်ကြပါရှင်းရောရှင်းကြလားအဲဒါပြင်ခင်ဗျားတို့သူတို့ကောင်းကြီးသူတို့ကောင်းလုံးကအာထုတ်ဖို့တော့အရေးကြီးတာသာနာတော်သဘုဒ္ဓဘာသာမှမြင်တခြားအရေးကြီးတာမချီးသင့်တော့ဘူးလို့သုံးစဲချချထားပါသာသုံးပြချက်ကလေးပြီးပြင်းပြင်းချထားကြပါသဘောကပေါက်ကြလားကဲချင်းသေးသည်ညနေပိုင်းတည်းတော့ကြပါအောင်သို့